အားလုံးမင်္ဂလာပါကိုစိတ်နှစ်ပါးချမ်းမွှေးလန်းပြီးကောင်းကျိုးလိုအပ်ဆန္ဒများပြုဝကြပါစေဒီနေ့ဒီကာလမှာကျွန်တော်တို့တွေကြုံတွေ့ရင်ဆိုင်နေရတဲ့ကိုဗစ် -19 ကိုကျွန်တော်တို့အနိုင်ယူမယ်ကျော်လွှားသွားမယ်ဒါရင်မကဘူးကိုဗစ်ကြောင့်ကျွန်တော်တို့ကိုအန္တရာယ်ပြုဒုက္ခပေးနေတဲ့ကျွန်တော်တို့ရဲ့အလုတ်ကိုင်းတွေကျွန်တော်ရဲ့စီးပွားရေးအခွင့်အလမ်းတွေကိုလက်ရှိအခြေအနေတဲ့တာလွန်ကောင်းမွန်ဆောင်ရွက်ကြမယ်ဒါရင်မကဘူးဒီတဲ့ပို့ပြီးတော့တိုးတက်ကောင်းမွန်ဆောင်ရမယ်ဆိုရင်ကျွန်တော်တွေလုံတဲ့နာတွေကိုသူ့ဉာဏ်နဲ့သူသူ့တောင်နဲ့သူလုတ်ဖို့လိုပါတယ်အဲ့လိုလုတ်တဲ့အခါမှာလက်တွေ့ကြတဲ့စီမံမှုကောင်းတွေနဲ့လှုပ်ဆောင်မှုကောင်းတွေဖြစ်လာဖို့အတွက်ကျွန်တော်တို့ဒီနေ့ပြုလုပ်ကျင်းပတဲ့ပြည်ထောင်စုကောင်းကျိုးဆောင်ပါတီ UPP ရဲ့စကားဝိုင်းလေးကအထောက်ပြုရည်ရွယ်ပြီးတော့ပြုလုပ်ခြင်းဖြစ်ပါတယ်ဒီနေ့စကားဝိုင်းမှာမွန်ပြည်နယ်ကပြည်ထောင်စုကောင်းကျိုးဆောင်ပါတီဝင်များနဲ့အတူကျွန်တော်ပါဝင်ဆွေးနွေးသွားမှာဖြစ်ပါတယ်ဒီလိုဆွေးနွေးတဲ့အခါမှာမွန်ပြည်နယ်အတွင်းမှာရှိကြတဲ့ပြည်သူတွေရဲ့ဆိုရည်မှုပူပန်မှုဒုက္ခပြီးတဲ့အခါမှာကျွန်တော်တို့ကြံတဲ့သူတို့ဒီမှာဖြစ်ပေါ်နေတဲ့လူလားချက်တွေဆန္ဒတွေအကြောင်းချက်များကိုကျွန်တော်တွေကအပြုသောနဲ့ရှင်ပြီးတော့ဆွေးနွေးပြီးအများအကျိုးနိုင်ငံအကျိုးပြည်သူအကျိုးဖြစ်အောင်ကျွန်တော်တို့တွေဝိုင်းဝန်းဆွေးနွေးပြီးဖို့ဖြစ်ပါတယ်။ဒါကြောင့်အခုချိန်ကစပြီးတော့မွန်ပြည်နယ်ကပါတီဝင်တူကဆွေးနွေးပြီးဖို့ဖြစ်ပါတယ်။အလုံးပဲမင်္ဂလာပါရှင်။ကျွန်မကတော့မွန်ပြည်နယ်ကြိုင်မြို့မြို့နယ်ပြည်တော်စုကောင်းကျိုးဆောင်ပါတီမှပါတီဝင်ဒေါက်တာမြင့်ရင်ချမ်းဖြစ်ပါတယ်။ကျမတို့မွန်ပြည်နယ်အကြောင်းကိုအနည်းငယ်မိတ်ဆက်ပါရစေကျမတို့မွန်ပြည်နယ်ဟာမြန်မာနိုင်ငံရဲ့တောင်ဘက်ပိုင်းမှာတည်ရှိပြီးတော့မှမြောက်ဘက်မှာဆိုလို့ရှိရင်ပဲခူးတိုင်းတောင်ဘက်မှာတနင်္လာရီတိုင်းနဲ့အရှေ့ဘက်မှာဆိုလို့ရှိရင်ကရင်ပြည်နယ်နဲ့ထိစပ်နေပါတယ်မွန်ဗမာကရင်ပအုပ်စတဲ့တိုင်းဒေသပေါင်းစုံနေထိုင်တဲ့ပြည်တော်စုကြီးတဲကပြည်တော်စုငယ်တစ်ခုလည်းဖြစ်ပါတယ်မွန်ပြည်နယ်ကိုတထုံခရိုင်နဲ့မော်လမြိုင်ခရိုင်ဆိုပြီးတော့မှခရိုင်တစ်ခုနဲ့ဖွဲ့ထားပြီးမြို့နယ်အားဖြင့်ကြိုက်တို့ဘီလင်းတထုံပေါင်းမော်လမြိုင်ထောင်းစုံကြိုက်မယောမှုတုံတံပြူစရရေဆယ်မြို့နယ်နဲ့ဖွဲ့စည်းထားပါတယ်ကျမအနေနဲ့ဒီ COVID-19 နဲ့ပတ်သက်ပြီးတော့ကျမတို့ရဲ့ဒေသမှာရင်ဆိုင်ကြုံတွေ့နေရတဲ့စိန်ခေါ်မှုများတဲ့ကပညာရေးကဏ္ဍနဲ့လူမှုစည်းဝေးရေးကဏ္ဍအချို့ကိုတင်ပြဆွေးနွေးလိုပါတယ်ပထမဆုံးအချက်အနေနဲ့ပညာရေးကဏ္ဍကိုတင်ပြဆွေးနွေးသွားမှာဖြစ်ပါတယ်ကျမတို့ရဲ့မြန်မာနိုင်ငံရဲ့အခြေခံပညာရေးစနစ်ကိုစနစ်တည်တင်ယွန်းညွန်းတန်းတစ်တွေဖြတ်တန်းပြီးတော့မှအကောင့်ထဲပေါ်နေပါတယ်ဒီဖြတ်တန်းတဲ့တင်ယွန်းညွန်းတန်းတစ်ကိုလာမယ့်ကျောင်းပွင့်ချိန်မှာတင်ကြနိုင်ဖို့ဆရာဆရာမတွေတင်တန်းတက်ရောက်ဖို့ညွှန်ကြားချက်တွေထုတ်ပြန်ထားပြီးဖြစ်ပါတယ်COVID-19 ကြောင့်တင်ဒန်းတွေမပွင့်ဖြစ်တော့ပဲ online ပေါ်ကနေတင်ဒန်းတွေပို့ချသွားမယ်လို့ပညာရေးဝန်ကြီးဌာနကထပ်မံထုတ်ပြန်ပါတယ်ဒီလိုထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့မှအချို့သောဆရာဆရာမတွေမှာမိမိတို့နေထိုင်တဲ့ကျေးရွာအများစုမှာလျှက်စစ်မီးတွေမရရှိသေးတယ်လို့အဆင့်မြင့်ပုံးကိုမတတ်နိုင်သေးတဲ့သူတွေလည်းရှိနေပါတယ်တင်ကားစာကိုဘယ်လိုဆက်လက်လေ့လာသင်ရမလဲဆိုတာလည်းအခက်အခဲတွေရှိနေပါတယ်ကျောင်းသားမိဘအချို့မှလည်းဘယ်လိုဖြစ်နေလဲဆိုလို့ရှိရင်ဒီ COVID-19 နဲ့ပတ်သက်ပြီးတော့ရောဂါပိုကူးစက်ပြန့်မှုတွေလုံးဝမရှိတော့ပါဘူးကင်းစင်တော့ပါပြီလို့ထိမ့်ချုပ်နိုင်ပြီလို့အမကန်ချက်မပေးနိုင်တဲ့အပေါ်မှာကျောင်းဖွင့်ကာလကိုဆွေဆိုင်နိုင်ပေမဲ့လည်းကလေးတွေကျောင်းပြန်ဖွင့်တဲ့အခါမှာတောင်တဲ့ပြောက်ခက်ခွာခွာအနေထားနဲ့ထိုင်ကုန်ကျဲကျဲချပြီးတော့မှတင်ကြမှာလားအတန်းလိုက်ပေါ့နော်စာတင်ချိန်ကိုအချိန်ပိုင်းတတ်မှတ်ပြီးတော့မှဖွင့်မှာလားစတဲ့
Belo Jamaya Amaga Jetty, Siman Jetty, Jamatara Gule, Nolini Jabare, Edudia Achenine, Lumusivaye Ganamale, Tomaroya de Dama, the Pandana, de Tatra Condigo, Nesa de Dati, Bozo, Yang Chamude, Nesa de Dagane, Ludongo, Sata Condigo, Tinpe Yangwene, the Pandana Longi, the Long Andre, Shibare, Yoga Gagwe, Tinto Danine, Atola Gata Chapeja, Yasai Tayabare, the Yoga Casodiha, Pete Mapisomle, Sulago. และอติจารอมาเปียวနိုင်ပါဘူးလက်တလုံးမှာတော့တပိုင်းတနိုင်လုံးနေတဲ့အလုံးငန်းတွေရပ်ဆိုင်ထားရသလိုရာဒီလိုက်ဒေတာထွက်ကုန်တွေဖြစ်တဲ့ဒူးရင်းတီမင်းကိုတီကြွက်ကိုတီကြမ်းမောက်တီတညင်းတီစတဲ့ချမ်းရှင်တွေမှာလဲခရိုင်ညက်တွေလို့ထိုက်တဲ့ဈေးတွေမရရှိပါဘူးဒါကြောင့်သက်ဆိုင်ရာဝန်ကြီးဌာနအနေနဲ့ဖြေလျှော့မှုတွေစဉ်းစားတဲ့အခါမှာဒီလိုတပိုင်းတနိုင်လုံးနေတဲ့သူတွေကိုလဲထည့်သွင်းစဉ
ne kwe lan de bin ni ayan po de de ta taku phit par de 3 la bai 4 la bai so lo shi yin le kwe sat de ayan ka ya de kala phit par de mon pi ne ma so lo shi yin kwe sat de bin a phit 43 sat shi par de sat de sat ma so lo shi yin a ne so lu u ye 40 shi par de ti lu u ye 40 ko mi khu a tha ni ya de mi ta su win mya so le shi par de kwe lan de bin ni jin ba khwe ma ya do twa chao sa wut ni ye a khat khe rue chong twei ni ya de lo wa ta na ko a yin khan pi do ma sat de bin thong tha de ဒီမှာလဲအာအရင်အရင်နေရှုံးပြီးတော့မှာပေါ့နော်လုပ်ငန်းတွေရပ်ဆိုင်ရမယ်အနေထားထိရပ်ဆိုင်ကြုံတွေ့နေရပါတယ်လာမယ့်နှစ်တွေမှာလုပ်ငန်းတွေဆက်လက်လဲပတ်နိုင်ဖို့နိုင်ငံတော်စီကနေငွေကြေးထောက်ပံ့ကိုလည်းပဲမျှော်လင့်နေကြပါတယ်အဲဆက်လက်ပြီးတော့မှာအာအရေးကြီးတင်ပြလိုတာတစ်ခုကတော့အထူးတင်ပြလိုတာတစ်ခုကျမတို့ရဲ့ဒေတာမှာဒီယောဂပုဂ္ဂိုလ်ဆက်ပြတ်နှမှုကိုသာသီကာကွယ်ထိန်းချုပ်ဖို့အတွက်ဆိုပြီးတော့မှာကျမတို့ဒေတာမှာရှိနေတဲ့စေတနာရှင်တွေအရပတ်လူမှုအဖွဲ့အစည်းတွေဌာနဆိုင်ရာတွေပူပေါင်းပါဝင်ဆောင်ရွက်နေတယ်လို့တစ်ဖက်ကလည်းတမတော်နဲ့တိုင်းရင်းသားလက်နက်ကိုင်တွေကလည်းအမျိုးသားရဲတာဝန်တရက်နေနဲ့ပူပေါင်းပါဝင်ဆောင်ရွက်နေတာကိုပြည်သူတယောက်နေနဲ့မြင်ရတဲ့အခါမှာအတိုင်းမတိဝန္တာပီတိဖြစ်မိပါတယ်။သာဝရငင်းချမ်းရေးအတွက်ရှောက်လန်းတဲ့အခါမှာလည်းဘယ်လိုအခက်အခဲတွေရှိနေပါစေ။ကျမတို့တွေကြော်လွှားနိုင်တယ်ဆိုတာလေးတွေကိုအရေးကြီးရင်တွင်းနေတယ်ဆိုတာကိုလက်တွေ့ကြကြပြသလိုက်တယ်လို့ကျမအနေနဲ့ခံစားမိပါတယ်။ဒါတွေကိုလည်းအတိမပြုရမှာဖြစ်ပါတယ်။အဲဒေသချင်းတွေနဲ့ပတ်သက်ပြီးတော့မှနောက်ဆုံးတင်ပြချင်တာတစ်ခုကတော့ COVID-19 နဲ့ပတ်သက်ပြီးတော့ကျမတို့မွန်ပြည်နယ်ကျမ်းမြောင်းမြို့နယ်မှာအရေးယူတဲ့ဖြစ်စဉ်တွေလည်းရှိပါတယ်။ COVID-19 နဲ့ပတ်သက်ပြီးတော့မှကတ်တက်ချက်တွေထုတ်ပြန်တာပြတ်ပိုင်းပဲရှိသေးတယ်။ကျေးရွာအုပ်ချုပ်ရေးမှူးနဲ့အချို့သောရွာသူရွာသားတွေကမိမိတို့နေထိုင်တဲ့ကျေးရွာရဲ့အပြင်ဘက်ကနေထွက်ပြီးတော့မှဖျားထိတော်ကြိုဆိုမှုတွေလည်းလုပ်ခဲ့ပါတယ်။ဒီလိုလှုပ်ဆောင်ခဲ့မှုကြောင့် COVID-19 ကတ်တက်ချက်နဲ့မညီဘူးလို့ဆိုပြီးတော့မှဒီမေလ12ရက်နေ့မှာမှကျေးရွာအုပ်ချုပ်ရေးမှူးတွေကိုထောင်ဒဏ်6လချမှတ်ခဲ့ပါတယ်။ဒီလိုဖြစ်စဉ်တွေဟာနေရာတော်များများမှာဖြစ်နေပေမဲ့အရေးယူခံရတဲ့အပိုင်းမှာကိစ္စရပ်တွေမှာဆိုလို့ရှိရင်ကွာဟမှုတွေကြောင့်ပုံကိုရရမကျေနပ်ချက်ပေါ်မှာဥပဒေကိုခုတုံးလောက်တာတွေဖြစ်လာနိုင်ပါတယ်။မလွဲ့တာမရှောင်တာအနေအထားမှာလူတွေဟာမတိဒါဖြစ်ဖြစ်မရည်ရွယ်ပဲအမိတ်ညွန်ကြားချက်တွေကိုဖောက်ပြတ်တာတွေလည်းရှိနေပါတယ်ဥပဒေရအရေးယူခံရရင်လည်းခံရမယ်အရေးမယူရင်လည်းရပါတယ်လူတွေကအရေးယူခံရမှာကိုကြောက်နေကြပါတယ်ဤကုန်းချုပ်နေနဲ့အလုံးကိုသတိပြုစေချင်တာကဒီယောဂါနဲ့ပတ်သက်ပြီးတော့မှကျမတို့ရဲ့မြန်မာနိုင်ငံမှာတည်ဆုံးသူဥယျာဉ်နဲ့ပါတော်လဲအခုချိန်ချင်းသက်ဆိုင်ရာအစိုးရဌာနအဖွဲ့အစည်းကနေထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေတခုမှရုပ်သိမ်းသွားတာမရှိသေးပါဘူး။ဒီညွှန်ကြားချက်တွေကိုကျမတို့ပြည်သူများအားလုံးနဲ့ပြည်တော်စုကောင်းကျိုးဆောင်ပါတီဝင်များအားလုံးအတင်းပြည့်ဆက်လက်ပူပေါင်းလိုက်နာပေးကြပါလို့ပြောကြားရင်းနှုတ်ဆက်ပါရစေ။အားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်။ကဲဆရာမကြီးဒေါက်တာမိရင်ချမ်းပညာရေးနဲ့ပတ်သက်လို့ဆရာဒီဘက်ကကျောင်းသားဒီဘက်ကမိဘတွေဘက်ကစကွေအကြံပြုပြီးတဲ့အတွက်ကျေးဇူးတင်လို့တစ်ဖက်ကလည်းကိုက GMC အဖွဲ့ဝင်ပြစ်ခတ်တိုက်ခဲ့စောင့်ကြည့်အဖွဲ့ဝင်တူအနေနဲ့ညဉ့်ညမ်းယူရှေ့ရှုပြီးတော့ဆွေးနွေးသွားတာဆိုလည်းအများကြီးကျေးဇူးတင်ပါတယ်အပြည့်ရဲ့အခါမှာလူမှုဘဝစီဝိုင်းနဲ့ပတ်သက်လို့ဒီသားမှာလှုပ်လှုပ်နေကြတဲ့စိုက်ပျိုးရေးသမားများရဲ့ထွက်ရှိလာတဲ့ထွက်ကိုများဈေးကျဈေးရောင်းမလို့မရတဲ့ကိစ္စပေါ်စာနာနာလည်းမှုအပြည့်ပြီးတဲ့အခါမှာနော်ရှားရှားပါပါတပင်းဒီပညာသေးဒီစက်ဒီနဲ့ပတ်သက်ပြီးတော့ပေါ်ထုတ်ပြီးတော့ဆွေးနွေးပေးသွားတယ်အများကြီးကျေးဇူးတင်ပါတယ်
တာမန်ပြင်းတော့တို့တွေဒီကိစ္စကြီးမကြည့်ပါဘူးနော်အဲမွန်ပြည်နယ်ကကခွဲလမ်းတပင်တပည့်ဒီလိုဆက်ပေါင်40ကျော်ရှိပြီးတော့လူပေါင်းအခက်အခဲတွေတော်တော်များများတွေ့နေဒီဘောကလည်းယာကနန်းထောင်နန်းလောက်ထိရှိတဲ့အတွက်စိတ်လည်းမကောင်းပါဘူးအဲနောက်ဆုံးတစ်ခုကတော့ကိုနဲ့ကအဲဒေါက်တာမင်းချန်တို့ရဲ့ကြိုင်မျိုးဒေတာမှာဖြစ်ဖြစ်ခဲ့တဲ့ခြေဝဥချိုကြီးမှုများထောင်ကျသွားတဲ့ဆိုတဲ့ကိစ္စစိတ်မကောင်းပါဘူးနော်သူတို့တွေလည်းကိုနဲ့ကထောင်ကျခြင်းလို့အပြစ်ဒဏ်ဘာပဲရဆိုပြီးလုပ်တဲ့သဘောနဲ့မဟုတ်ဘူးလို့ပဲထင်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ဒီလိုဖြစ်စဉ်ဖြစ်ရည်ဒီလိုရှိနေတယ်ဒါအခုလိုရှင်းလင်းပြီးပြောပြတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဒေါက်တာမင်းချန်အနေနဲ့ပညာရေးကိစ္စလူမှုစီးပွားကိစ္စအပြင်ဉာဏ်ရေးကိစ္စအတွက်ကိုတက်နိုင်တဲ့ဘက်ကဆက်လက်ဆောင်ပြီးဖို့ပါတီဝင်တူအနေနဲ့ကြိုးစားပြပါလို့ပြောချင်ပါတယ်ဆက်လက်ပြီးတော့ပါတီဝင်တူကဆွေးနွေးပြဖို့ဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါခင်ဗျကျွန်တော်ကတော့ဒီမွန်ပြည်နယ်ချောင်းသုံးမြို့နယ်ကပြည်ထောင်စုကောင်းကျိုးဆောင်ပါတီဝင်2ဦးနဲ့နိုင်ဝင်ဖြစ်ပါတယ်ကျွန်တော်အခုလိုပြည်ထောင်စုကောင်းကျိုးဆောင်ပါတီဝင်မိသားစုစကားဝိုင်းမှာပါဝင်ဆွေးနွေးခွင့်ရတဲ့အတွက်ကြောင့်အထူးပဲဝမ်းသာပါတယ်ကျွန်တော်ဆွေးနွေးချင်တာကတော့အဓိကအချက်၄ချက်ပါကျွန်တော်တို့ချောင်းသုံးမြို့နယ်ကဒီမွန်ပြည်နယ်ရဲ့အနောက်ဘက်မှာရှိတဲ့ဘလူးကျွန်းဆိုတဲ့ကျွန်းပေါ်မှာတည်ရှိပါတယ်ဒီကျွန်တော်တို့ကျွန်းရဲ့အနောက်ဘက်မှာမုတ်တမပင်လယ်ခွေ့ရှိပါတယ်။ဒီပေါ်မှာဖြစ်နေတဲ့အခြေအနေက၄ချက်မှာကျွန်တော်တင်ပြရတဲ့အရေးကြီးတဲ့အချက်တွေပါပဲ။ကျွန်တော်တို့မှာနံပါတ်၁ကလက်ရှိကာလမှာပူပြင်းတဲ့ကာလမှာရေရှားပါတဲ့ပြဿနာတွေဖြစ်နေပါတယ်။ရေရှားပါတဲ့ပြဿနာကအတောက်သုံးရေရှားပါတဲ့ပြဿနာပါ။တွင်းရည်တွေကလည်းခန်းချောက်လာပါပြီ။ဝင်စစ်တွင်းဆက်ရည်တွင်းတွေကလည်းခန်းချောက်လာတဲ့အတွက်ကြောင့်ကျွန်တော်တို့နဲ့အတူအများကြီးအလင်းပရိဒါလူငယ်တွေကလည်းတတ်နိုင်လောက်ဝိုင်းဝန်းကူညီကြပါတယ်။ဒီလိုကုညီမှုအတိုင်းအတာမှာကျွန်တော်တို့ကရေရှည်ဆိုရင်ကျွန်တော်တို့အခက်အခဲတွေအများကြီးဖြစ်လာနိုင်ပါတယ်ဒီပေါ်မှာကျွန်တော်တို့ကဘာလို့မစင်နှစ်စင်နှစ်တင်ဖြစ်လာတဲ့ပြဿနာအခက်အခဲတွေကိုဖြေရှင်းနိုင်မှုအတွက်ကျွန်တော်လေ့လာတွေ့ရှိတာကတော့ကြေးရွာအုပ်စုလိုက်ကြေးရွာလိုက်တောက်သုံးရေကန်တွေကိုစနစ်တကျတည်ဆောက်မယ်ပြီးရင်မြေတင်စီမံကိန်းတွေကိုထားတာတည်ဆောက်ထားမယ်ဆိုရင်နာဂတ်မှာကျွန်တော်တို့ဒီရေဖြတ်ပြီးစနစ်ကိုစနစ်တကျလှုပ်ဆောင်သွားမှာဆိုရင်ကျွန်တော်တို့ဒီချောင်းသုံးမြို့နယ်ကပြည်သူတွေတောက်သုံးရင်ရှားပါမှုပြဿနာကိုအများကြီးဖြေရှင်းလို့ရပါတယ်ကြောင့်ကျွန်တော်တင်ပြဆွေးနွေးပါတယ်ဒုတိယတစ်ချက်အနေနဲ့ကကျွန်တော်ပညာရေးကဏ္ဍမှာလက်ရှိ COVID-19 ဖြစ်နေတဲ့ကာလမှာပညာသင်နှစ်တွေလပိုင်းအပိုင်းခြားလိုက်ရက်ပိုင်းခြားလိုက်နောက်ဆုတ်သွားမယ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ online စနစ်ကနေတင်မယ်လို့ကျွန်တော်တို့ကြားသိရပါတယ်အဲ online စနစ်ကနေတင်မယ်ဆိုရင်ဒီမဲ့ကျွန်တော်တို့ data တွေကဘာလို့ဆိုရင်ဤပညာသုံးချမှုကွန်ပျူတာသုံးချမှုအရန်အားနည်းနေပါတယ်ဒါတွေကိုတော်ဖြစ်လာခဲ့မှာဆိုရင်ဘလို့အကောင်းဆုံးဖန်တီးမလဲဆိုတာကပြည်သူတွေကလည်းလိုလားတောင်းတနေတဲ့လို့ကျွန်တော်တို့ကလည်းဝိုင်းဝန်းအကြံပေးတာကကျောင်းတွေစာတင်ကျောင်းတွေမှာကွန်ပျူတာတွေကိုထောက်ပါပေးဖို့နဲ့ပြီးရင်နောက်တစ်ခါကွန်ပျူတာဤပညာကိုသင်ကြားပို့ချပေးမယ်ဒါတွေကိုလိုအပ်နေတဲ့အကြောင်းပြည်သူတွေကလည်းပြောတဲ့နေကိုကျွန်တော်လေ့လာတွေ့ရှိရပါတယ်တတိယတစ်ချက်နေကတော့ကျွန်တော်တို့ဒီရွာလွတ်ကြီးရွာတန်ချင်တော့ကကဘာမှာရောတိခဲ့တဲ့ရွာလွတ်ကြီးရွာသေးတယ်ဇာလန်လေးတပုတ်ရှိပါတယ်ကျွန်တော်ည8နာရီကျော်ရေဒီယိုတမ်းမြေဇာလန်လေးပါမိတ်အင်ယူလွတ်ဆိုတဲ့ဥမမောင်မြို့တို့ဥဆောင်တရုတ်ဆောင်ထားတဲ့ဇာလန်လေးတခုကိုကျွန်တော်အမှတ်ရသွားတော့ကြောက်အခုချိန်မှာဒီထုတ်ကုန်တွေကလည်းတနင်္ဂနွေလောက်ပဲလုံနိုင်တဲ့အဆင့်ကိုရှိပါတယ်ဒါကိုလည်းကျွန်တော်တို့နိုင်ငံတကာကဒီပြပနိုင်ငံတကာကိုလည်းရောက်ရှိအောင်ကျူပြီးတော့ပုံမထုတ်လို့ရအောင်ကျွန်တော်တို့သေစားစမှုလုပ်ငန်းထောက်ပံ့မှုတွေနောက်တစ်ခါဒီလုပ်ငန်းတွင်းကျအောင်ဒီပို့ဆောင်ရေးစနစ်တွေကိုဖန်တီးမယ်ဆိုရင်အဆင်ပြေမယ်လို့ဘယ်ဒေတာကန်တွေကလည်းပြောကြားတဲ့ဟိုလေ့လာတွေ့ရှိတယ်နောက်တစ်ခါကျွန်တော်တို့ဒေတာမှာအဓိကဆန်ကဘာစိုက်ပျိုးရေးလုပ်ငန်းရဲ့ဒုတိယဦးဆောင်လဲနောက်တစ်ခါဒီကြပန်းလုပ်ငန်းတွေကြပန်းလုပ်ငန်းတွေကြပန်းလုပ်သမားတွေကကျွန်တော်တို့အခုကိုဗစ်ကာလမှာအခက်အခဲတွေအများကြီးတွေ့ရှိနေရပါတယ်ဘာလို့ဆိုတော့နိုင်ငံတော်ကထောက်ပံ့လာတဲ့ဆန်ဒေခါတွေကိုလည်းရရှိတယ်ရရှိတော့ဒါမဲ့ရေရှည်မှာဆိုရင်တို့အတွက်မတောက်ခံနိုင်ပါဘူးဒါဆိုရင်နောက်တစ်ချိန်ဒီအခက်အခဲတွေဖြေရှင်းနိုင်မှုအတွက်ကျွန်တော်တို့ဘက်ကဒီကြပန်းလုပ်သမားတွေအတွက်ဒီဥပမာစိုက်ပျိုးမွေးမြူလုပ်ငန်းတွေအတွက်လုပ်ငန်းတွေမှာအသေးစားငွေချေမှုလုပ်ငန်းတွေရရှိခဲ့မှာဆိုရင်ဒီရဲ့ကြပန်းလုပ်ဒီရဲ့အခြေခံလူတန်းစားတွေကအရန်ဝမ်းသာမယ်ပဲလို့ဆိုတော့ပြောစံဆိုတာကိုလည်းကျွန်တော်ပေါင်းဝန်းကျင်မှာလေ့လာတွေ့ရှိခဲ့ရပါတယ်။နောက်
တို့ထားချက်အနေနဲ့ကျွန်တော်ရဘာဂျန်ဒုတိယကျွန်တော်တို့ဘလူးဂျွန်ရဲ့ဒုတိယစီးပွားရေးလုပ်ငန်းတစ်ခုဖြစ်တဲ့ရဘာဂျန်လုပ်ငန်းရဘာဂျန်လုပ်ငန်းကစီးပွားရေးဒီကြားဆင်လာတဲ့အမြတ်ပုံစံအမြင်ဒီရဲ့ထုတ်လုပ်စရိတ်မြင့်တက်လာတယ်ဒါရဘာဂျန်ပိုင်ရှင်တွေကလည်းဒါဘလူးမအမြတ်ဆုံးမရတဲ့အပြင်လက်ရှိအရှုံးတွေနဲ့ရင်ဆိုင်နေရပါတယ်အဲဒါဆိုရင်ပြီးရင်ထုတ်လုပ်ရေးလုပ်သားတွေကလည်းဒီမှာရဘာဂျန်ဒီထုတ်လုပ်မှုအားဆင်းလာတယ်မြတ်တို့ရဲ့အလုပ်ပုံမှန်လုပ်ကံမှုအခွင့်လန်းနေလာတယ်ဒါကိုကျွန်တော်တို့ကကျွန်တော်လေးလာတွေ့ရှိခဲ့တာလည်းတစ်ချက်ပြီးတော့မှဒါကိုနောက်တစ်ချိန်မှာအကောင်းဆုံးဘယ်လိုလုပ်လို့ရမလဲဆိုတာကျွန်တော်တွေးတောကြံစားထားတဲ့အချက်ကတော့ကျွန်တော်တို့ဒီရဘာပုံကြမ်းတွေကိုပုံကျော်အစ်စ်နေပါထုတ်လုပ်တွေရတဲ့စက်ရုံကကျွန်တော်တို့ချောင်းဆုံမြို့နယ်မှာတည်ရှိခဲ့မယ်ဆိုရင်ကျွန်တော်တို့ဒီအနောက်ပိုင်းမှာကျွန်တော်ဒီအခက်အခဲတွေကိုကြိုတင်ဖြေရှင်းမိတာဖြစ်တယ်လို့ကျွန်တော်အကြံပြုဆွေးနွေးရင်းဒီကုန်းကြောင့်နေနဲ့ကျွန်တော်ပြောတင်တာကဘယ်လိုအခက်ပဲရင်ဆိုင်ရကျွန်တော်တို့အများပြည်သူတွေနဲ့ပူးပေါင်းလက်တွဲပြီးတော့ပါဒီအခက်ကိုကျော်လွှားနိုင်အောင်ပြည်ထောင်စုကောင်ကျိုးပါတီကောင်ကျိုးဆောင်ပါတီနဲ့အကူအညီဆောင်ရွက်သွားမယ်လို့ဆိုတာကိုကျွန်တော်ရုံရုံကြည်ကြည်နဲ့ဆွေးနွေးရင်းဒီကုန်းချုပ်ပါတယ်ကဲကျေးဇူးတင်ပါတယ်ကိုနိုင်နိုင်ဝင်းချောင်းဆောင်ဆိုတော့ရခင်တို့ငါဗျเนาะအဲချောင်းဆောင်မြို့နယ်တခုတည်းပဲတင်းသာရီတိုင်းပြည်ထက္ခမှာဒီကမွန်ပြည်နယ်ကနေပြီးတော့သွားဖို့လမ်းကြံနေလမ်းကြံနေတာဘာကြောင့်သရားမရှိဘူးကြာအခုတော့သရားကြီးလည်းပြီးသွားပြီအဲသရားကြီးချောင်းဆိုသရားကြီးပြီးသွားတဲ့အခါမှာကျွန်တော်စိတ်ထဲမှာပြန်ပြီးတော့ပြန်သတိရတယ်ကျွန်တော်လွတ်တော်ဥက္ကဋ္ဌကာလတို့ကမွန်ပြည်နယ်မြို့တော်ဖြစ်တဲ့မွန်မြန်ကိုရောက်ရှိခဲ့ပါတယ်အဲ့ဒီချိန်မှာချောင်းဆိုမျိုးနယ်ကလွတ်တော်ကိုလည်းဒူးလို့ယူဆပါတယ်ဒါပါလဲဆိုရင်ဒီတရားကြီးတိဆောက်ပြီးလို့လူလူဆွေးနွေးပွဲမှာဆွေးနွေးခဲ့ပါတယ်ဒီအောင်အကြောင်းပြုပြီးတော့ဒီချောင်းဆိုမြေကူးတရားကြီးကိုစတင်ပြီးတော့ပနေရက်တဲ့ခါမှာဒီနေ့တော့တရားကြီးပြီးသွားပြီတရားကြီးပြီးတဲ့အတွက်ချောင်းဆိုမျိုးမှာချောင်းဆိုမျိုးနယ်မှာရှိတဲ့ပြည်သူတွေကကောင်းစွာအသုံးပြုနိုင်တဲ့အနေအထားရှိလို့ချောင်းဆိုမျိုးကလည်းပေါ်ပြတူတက်မှုမဲ့အလားလာရရှိတာတွေ့ရတဲ့ဝန်တာပါဒီနေ့မဲ့ကြုံကြိုက်တော့ကိုနိုင်နိုင်ဝင်ကခုနပြောလိုက်တယ်ဗျာရှိတာရှိတာကျွန်တော်ငယ်ရုံးကဒီဇလန်းအားသဘောကြတယ်လူတွေကနိုင်ကြဟုတ်တာအထင်ကြီးတယ်ဒါကြောင့်မလို့စိတ်ဓာတ်တစ်ခုတွေ့တဲ့အခါမှာဘယ်ရလုတ်တယ်လဲဆိုရင်မိတ်တင်ဂျလွတ်မိတ်တင်ဂျလွတ်ဆိုတာတကယ်တမ်းကျတော့မိတ်တင်ရွာလွတ်လူကြီးတာတံဖတ်တဲ့လူကဂျလွတ်လို့ဖတ်လိုက်တယ်။ဖတ်လိုက်ပြီးတဲ့အခါမှာဒီစီးရံသိကောင်းတာပဲ။အဲဂျလွတ်ကလုတာဆိုပြီးတော့ပြောတဲ့ပုံအမူတည်ပြီးတော့တယောတဲ့အနေနဲ့အဲ့တုန်းကဗီဒီယိုဇာလန်းလေးပြ။အဲဒီဟာလေးကကျွန်တော်အခုခုနိုင်နိုင်ဝင်အစပေါ်ပြလိုက်တယ်။ပြန်မှတ်ရတယ်။ဆိုလိုတာချောင်းစုံမှာအဲ့ဒီလိုလက်မှုအတတ်ပညာကြီးရှိတယ်ဗျ။နော်။ပေါ်ထုတ်ပြီးတဲ့အခါမှာချောင်းစုံမျိုးနယ်ဒီမကဘူးကျွန်တော်တို့မွန်ပြည်နယ်တစ်ခုလုံးကိုသူ့နေရာနဲ့သူအဲ့ဒီလိုလုပ်ငန်းတွေပြောမယ်ဆိုဒေတာတစ်ခုထွက်ကုန်တစ်မျိုးလုပ်ပေးနိုင်မယ်ဆိုအများကြီးကောင်းတာပေါ့အဲ့ဒါကိုကိုနိုင်နိုင်ဝင်းကအစာပြုပြောတဲ့အတွက်အင်တာမတ်ကျေးဇူးတင်ပါတယ်ပြီးရင်ပြောသွားတဲ့နေရာမှာခုနကရေရှားပါမှုပြဿနာဒါတွေလည်းကျွန်တော်တို့ကြိုတင်ပြင်ဆင်မယ်ဆိုလို့ရှိရင်လုပ်လို့ရနိုင်တဲ့အနေအထားတွေရှိတယ်ပြီးတဲ့အခါမှာအခြေခံပညာကျောင်းတွေမှာကွန်ပျူတာတွေကိုအသုံးပြုနိုင်ဖို့ဆိုရင်တော့ကျွန်တော်တို့တွေတော်တော်လုပ်ရအောင်တော်တော်များများပါလဲဆိုဟန်ပြပဲဖြစ်တယ်ဟိုတုန်းကမာတီမီဒီယာရူးမ်တွေလုပ်တယ်လုပ်ပြီးတဲ့အခါမှာဒါတွေတော့လုပ်ထားပြီးမှလက်တွေ့တယ်မသုံးကြဘူးမသုံးနိုင်ကြဘူးဒါမှဒါတွေကပြောမယ်ဆိုရင်ရှိုးလောက်ပဲဖြစ်ပြီးတော့ဒါတွေလက်တွေ့လုပ်ဖို့လက်တွေ့လုပ်ဖို့ကြတဲ့ကအစဉ်ရင်တော့တောင်းရှိတော့တောက်လျှောက်တည်ဆောင်ပြီးတော့လုပ်သွားမှာဖြစ်မှာပေါ့ဒါမှမဟုတ်ခဏကအခြေခံပညာကျောင်းနေမှာခုနပြောတဲ့ ICT ပညာပြန့်ပွားဖို့အတွက်ကတော့ပုံစံမျိုးနဲ့ကြိုးစားရမယ်လို့ထင်ပါတယ်။အဲနောက်တစ်ခုကတော့အခြေခံလူသားသားများရဲ့ခုနကစာဝတ်နေအစီအပြုစဉ်းစားတဲ့နေရာမှာခုနကကိုနိုင်နိုင်ဝင်းပြောပြပါလို့ဒါကတော့ရာဘာထွက်တဲ့နေရာမှာရာဘာကိုအစီတော့ပဲရောင်းမဲ့အစားအဲတံမိုးမြင့်ပစ္စည်းထုတ်လို့လမ်းမှုလုပ်ငန်းတွေထုတ်လို့အဲ့လိုဟောမယ်ဆိုရင်အလုပ်ကင်အပါဝင်စာဝန်ကြီးတွေလည်းအဆင်ပြေနိုင်ပါဒါမှမဟုတ်အခုလိုဆွေးနွေးပေးတဲ့အတွက်ပြည်သူများကိုစားဆွေးနွေးပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့
အများစုနိုင်ငံအကျိုးဆောင်ရွက်ကိုလည်းကြိုးစားပြပါတယ်ဆက်လက်ပြီးတော့ပါတီဝင်တို့ကဆွေးနွေးပြဖို့ကျွန်တော်ဖိတ်ခေါ်ပါတယ်အလုံးပဲမင်္ဂလာပါရှင်ကျွန်မကတော့မွန်ပြည်နယ်ပန်ကူဇမ်မြို့နယ်ပြည်တော်စုကောင်းကျိုးဆောင်ပါတီမှပါတီဝင်တို့ဖြစ်ပြီးကျွန်မနာမည်ကတော့ဒေါ်အိစိန်ဖြစ်ပါတယ်ရှင်ကျွန်မတို့ပြည်တော်စုကောင်းကျိုးဆောင်ပါတီပြည်တော်ပါတီမီစုစကားဝိုင်းမှာကိုပိနိုင်သည့်ယောဂါကုဆက်ပြပွားမှုကြောင့်ရင်ဆိုင်နေရတော့ကျမတို့တမဇမြုပ်အခြေအနေအမှန်များကိုပြောပြခွေရတဲ့အတွက်ကျမတို့ပါတီကောင်းဆောင်ခြင်းနဲ့ပါတီဝင်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမအထူးကဆွေးနွေးခြင်းနဲ့အချက်နဲ့ရှိပါတယ်တဲ့ကိုပိနိုင်သည့်ယောဂါကာလအတွင်းအခြေခံလက်လုပ်လက်ဆက်ပြည်သူများရဲ့ဘဝအခြေအနေနဲ့ခရီးသွားလာမှုပိတ်ပင်ကတတ်ချက်ကြောင့်ဒေသအတွင်းအလောက်ကန်စည်းဘောရဲ့ခက်ခဲများဖြစ်ပါတယ်ပထမအချက်အနေနဲ့တောင်စမြို့နယ်တွင်းမှာအခြေခံလက်လောက်လက်ဆက်ပြည်သူများရဲ့ဘဝအခြေအနေကိုဆွေးနွေးပါမယ်အခြေငွေလိုငွေရင်းနှီးလိုတဲ့ဈေးတယ်များအလောက်သမားများအဖွဲ့အစည်းမှငွေတွေယူပြီးအရစ်ကြပြန်သွင်းကလောက်ကန်ရောင်းဝယ်စားသောက်နေထိုင်ကြပါတယ်ကိုဗစ် -19 ယောဂဖြစ်လာတော့ယောဂကာကွယ်ထိန်းချုပ်ဖို့ဆိုအမိုက်တွေညွန်ကြားချက်တွေချတာပြီးအလောက်ကန်အယောင်းဝယ်အဆင်မပြေကြပါနေ့စဉ်ဝင်ငွေမရှိအလောက်ကန်မရှိတော့အရစ်ကြပြန်သွင်းရမယ့်ငွေတွေပြန်မသွင်းနိုင်ပဲပြဿနာပေါင်းစုံဖြစ်ကုန်ကြပါတယ်ဒီထဲအမိုက်တွေညွန်ကြားချက်တွေမတိတာတွေနားမလဲတာမလောက်နိုင်တာတွေဖြစ်လာရင်အေးယူခံရမှာကိုစိုးရင်ရတယ်ဥပမာအဖြစ်နှာခေါင်းစီးတက်ပြီးမှဈေးဝယ်ဈေးရောင်းပါတဲ့ဆိုတော့ဝင်ငွေမရှိတဲ့မဝယ်နိုင်တဲ့လူတွေအတွက်အခက်အခဲတွေဖြစ်ကုန်ကြပါတယ်နှာခေါင်းစီးတစ်ခုကိုအကြိမ်ကြိမ်သုံးပြကြတယ်ဒါကမသိနားမလည်တဲ့အတွက်မတက်လျင်အေးယူခံရမှာကိုကြောက်ပြီးလုံနေရတဲ့အနေအထားတွေဖြစ်ပါတယ်အဲ့ဒီအလုံးဟာလဲကျမတို့တို့တွေဝိုင်းဝန်းဖြေရှင်းပေးဖို့လိုပါတယ်ဒုတိယချက်အနေနဲ့ကျမတို့ဝန်ပြင်းနေဟာဒီလိုကိုယ်လေးရာတီအချိန်မှာဆိုလျင်ခရီးသွားလုပ်ငန်းတွေများပါတယ်ဝန်ပြင်းနေမှာတကိုးကြီးဖျားတွေအပားပြေစခန်းတွေရှိပါတယ်ကျမတို့တံဖြူဇက်မြို့နယ်မှာဆိုရင်စိတ်ခမီရေလဲဖျားနဲ့ဆက်ဆက်ကန်းချီတွေရှိပါတယ်ဒီလိုကိုလေးရာတီအချိန်မှာဆိုလျင်နေ့စဉ်နဲ့အမျှခရီးသွားဧည့်သည်တွေ2000လောက်ခန့်မှန်ပြီလက်ပြည့်လက်ွယ်ရက်တိုင်းမှာ5000လောက်ခန့်မှန်ပါတယ်ခရီးသွားဧည့်သည်တွေလဲကြိတ်ကြိတ်သူစီကားတဲ့နေရာတွေလဲဖြစ်ပါတယ်ပြီးတော့ကျမတို့တံပြက်မြုပ်နယ်ဟာတနင်္သာရီတိုင်းမွန်ပြည်နယ်ပြင်ပြည်နယ်ရန်ကုန်တိုင်းတို့နဲ့ဆက်သွယ်နေတဲ့ကားလမ်းမပေါ်မှာရှိတဲ့ဘုရားဘူးရင်များအဆက်မပြတ်သွားလာနေပါတယ်ကျမတို့တေတက်ခံပြည်သူတွေအလုံးဟာလဲစောက်ဝတ်နေရေအလောက်ကန်ဆင်းပြေကြပါတယ်ဘုဒ္ဓကိုပိနိုင်တိကတ်ယောဂါဆိုကြည့်ကြဘုရားချေရင်မှာပန်းရောင်းနေတဲ့ပန်းတယ်များဆက်ဆဲကန်းချီမှာလေရောင်းနေတဲ့ဘားရွက်တယ်များစားတောက်ဆိုင်များအဆရှိတဲ့ဆိုင်တွေများ250လောက်ခန့်မှန်းပြီးဟိုတယ်ဆယ်နေရာနဲ့အလွာသီးသီးမှလုပ်ငန်းရှင်များတမဇက်မြုပ်ဈေးသူဈေးသားများအပါဝင်လက်လောက်လက်စားတည်သူများအားလုံးစီးပွားရေးခက်ခဲတွေနဲ့ကြုံတွေ့နေကြရပါတယ်ဒါတွေအားလုံးဟာကျမတို့ဒါကြရအောင်ကျမတို့တာဝန်ရှိပြည်သူများကျမတို့ပါတီဝင်ပါတီဝင်များအားလုံးဟာထောက်ထားတဲ့အမိုက်ညွန်ကြားချက်တွေနဲ့အညီတတိတတိဇွဲစိတ်ဓာတ်တို့နဲ့ခိုင်ခိုင်မြဲမြဲထားရှိပြီးအတင်ဥပောင်းဖြေရှင်းအနိုင်ယူသွားမှဖြစ်ကြောင်းဆွေးနွေးရင်နှိကုံးချောက်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်在里面玩的
ကဲမအေးစေတံမြူဇရကတံမြူဇရကတော့ကျွန်တော်တို့တမိုင်းအရာအင်တာမနာမည်ကြီးပါတယ်ကျွန်တော်ငယ်တော့စပြီးတော့တိမင်းတမယထာလတံမြူဇရကနေပြီးတော့ဘုရားသုံးစုဖောက်တဲ့လမ်းမှာအတိဒုက္ခရောက်ခဲ့တဲ့လူအများကြီးရှိလို့ပဲအဲတံမြူဇရမှာဒီနေ့စစ်တင်ကြိုင်းပေါ့လေနိုင်ငံသားတွေဒါတွေအဲ့ဒီမှာကြဆုံနာတွေ၊ကွယ်လွန်နာတွေကိုအကြောင်းပြုပြီးတော့စစ်တင်ကြိုင်းတစ်ခုပါလေနာမည်ကြီးစွာရှိတယ်။အဲ့ဒီနည်းတူပဲတံမြူဇရကျက်ခမီးကြီးလည်းဖျားရတယ်။အင်ဒမ်းမနော်ကိုဝဲတဲ့လူများကြီးညိုတဲ့လူများလာရောက်လက်ပတ်တဲ့လူများများပါစွာရှိတယ်။အဲ့တော့မအိစေရဲ့ဆွေးနွေးချက်ထဲမှာဘာပါလဲဆိုတော့ထူးခြားတာနိဗ္ဗာန်တူသုံးမို့ရင်ရက်ပြန်တူပြီးပြီးတော့အသေးစားငွေချေးလုပ်ငန်းဒီဟာကြီးထားတဲ့သူဒီနေ့ဒီကာလမှာအလုံးမရှိတော့အတို့ရတဲ့ဒုက္ခတွေရောက်တယ်ဆိုရင်ဟာအင်တန်ထူးခြားပါတယ်ကျွန်တော်တို့ခေါင်းမြတ်ဖြတ်တို့ဈေးတွေကခုမှအရင်ကြီးမရှိတဲ့အခါကျတော့ဘေးရချီးရချီးရတဲ့အခါအရခင်တို့ကတော့ဒီနေ့ဒီနေ့နေ့စဉ်နေ့စဉ်အတိုးပေးပေးသွားအခုကြတဲ့အခါလည်းနည်းနည်းထူးခြားလာပတ်စီပတ်စီတို့ရေးပြီးနေရသူကလေအဲ့ဒီဈေးရောက်ဈေးရောက်နဲ့ဈေးရောက်သူတွေကခုနကရုပ်ပေါ်မှာဖျားပောင်းခြင်းမှာเนาะခုနကအရေးတွားဖြစ်လေရာနန်းကြီးဖြစ်နေတယ်ပြီးတယ်မှာသူတို့မိသားစုတွေအတွက်အကိုရင်းစာပြီးတော့အခုလိုဆွေးနွေးပြီးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ပြီးတဲ့အခါမှာဒီလိုလောကစားတော့ရင်းနဲ့ထုတ်ပြန်ထားတဲ့ဒီတဏ္ဍအမိတ်ကြီးမလိုက်နာမိလို့ဆိုရင်ပူပန်မှုတွေရှိကြောင်းကြားရတယ်ပြည်တဲ့အခါမှာပိုပြီးဝမ်းနေစရာကောင်းတာကဈေးဝယ်ရင်ဈေးရောက်ရင်မတ်စတာမယ်နော်အဲ့တော့အမိတ်ကိုလိုက်နာတယ်လိုက်နာတဲ့အခါကျတော့ခုမှငွေမရှိတော့သမားလွန့်ပစ်ထားတယ်သမားမသုံးတော့တဲ့မတ်စီပြန်ပြီးတက်တယ်ဆိုရဲဟာလေယောဂါအတွက်ဆိုရင်မှုတွေရှိပါတယ်အဲ့လိုခြေခံကြကြမအေးစင်ကစဉ်းစားပြီးတော့ဆွေးနွေးပြီးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်။အပြီးတဲ့အခါမှာဂျန်နဲ့ပေါ့လေဂျက်ခင်ဘီရေလေဖရားအပါမင်းဂျန်နဲ့လူလူလူသားစွာအလွှာအသီးသီးရဲ့အခက်အခဲတွေကိုအခုလိုရှင်းလင်းဆွေးနွေးပြတာကျေးဇူးတင်ပါတယ်။အဲ့ဒီလူပဲဒီကုန်းမှာဘာပဲဖြစ်ဖြစ်ထုတ်ပြန်ထားတဲ့အမိန့်တွေကိုတော့ကျမတို့တွေကလိုက်နာမယ်။ပြီးတဲ့အခါမှာကြံ့ညာခံပြီးတော့ကိုပြစ်ကိုအနိုင်ယူမယ်။ဆိုရဲဟာကလည်းဒါကျွန်တော်တို့အတွက်အထက်ဆက်ဖြစ်ပါလေ။ဆက်လက်ပြီးတော့မရေးစိန်နေလဲနိုင်ငံနဲ့ပြည်သူအတွက်ဆက်လက်ပြီးတော့ကြိုးစားပေးပါလို့ပဲကျွန်တော်ပြောချင်ပါတယ်။အဆက်လက်ပြီးတော့ပါတီဝင်တူကဆွေးနွေးပေးဖို့ကျွန်တော်ဖိတ်ခေါ်ပါရစေ။ကျွန်တော်ဒေါက်တာစွန်မောပါပြည်ထောင်စုကောင်းကျိုးဆောင်ပါတီမုံကြီးနဲ့ပါတီဝင်တူဖြစ်ပါတယ်။ဗောက်ခမရကျွန်တော်မုံကြီးနဲ့တွင်မှာကိုဗစ် -19 ရောဂါကြောက်စဉ်ကာလလွန်ကာလတွေအတွက်အရင်ယုံပြီးကျွန်တော်အချက်သုံးချက်နဲ့ဆွေးနွေးရသလိုပါတယ်။ COVID-19 ကရောဂါရင်ဆိုင်နေတဲ့ကာလတွင်းမှာကျွန်တော်မွန်ပြည်နယ်အတွင်းမှာရှိတဲ့အစိုက်ပြုံးမွေးမြူရေးကောင်းသူလယ်မားတွေရဲ့အခြေအနေပါ။နောက်တစ်ချက်ကတော့ COVID-19 နဲ့ပတ်သက်ပြီးအမိန့်ညွန်ကြားချက်အသိပညာပေးမှုအခြေအနေတွေအရေးယူဆောင်ရွက်မှုအခြေအနေတွေပေါ်မှာမွန်ပြည်နယ်အတွင်းမှာရင်ဆိုင်နေရတဲ့အခြေအနေတွေကိုတင်ပြဆွေးနွေးရသလိုပါတယ်။နောက်တစ်ချက်အနေနဲ့ကတော့မွန်ပြည်နယ်အတွင်းရဲ့အထူးဒေသဖြစ်နေတာနဲ့ပတ်သက်ပြီးတော့တင်ပြလိုတဲ့အချက်ဖြစ်ပါတယ်။ပထမတစ်ချက်အနေနဲ့ကျွန်တော်မုံပြင်းတဲ့အတွင်းမှာရှိတဲ့စိုက်ပျိုးမွေးမြူတဲ့ကဏ္ဍနဲ့ပတ်သက်ပြီးဆွေးနွေးလိုပါတယ်။ကျွန်တော်မုံပြင်းတဲ့အတွင်းမှာမုံပြင်းတဲ့ဆယ်မြို့နယ်မှာလူရေ22သိန်းခန့်ရှိပါတယ်။အဓိကစိုက်ပျိုးမွေးမြူရေးလုပ်ငန်းရပါတယ်။စိုက်ပျိုးမွေးမြူရေးလုပ်ငန်းရတဲ့အချိန်မှာတင်းနဲ့ပေါင်းစုံအကောင်မလောင်ပေါင်းစုံမွေးကြတာပေါ့။အဓိကမုံပြင်းတဲ့အနေမှာမုံပြင်းတဲ့အနေနဲ့နှစ်စဉ်စပါတင်းသိန်း400ကျော်ထွက်တဲ့နေထားရှိပါတယ်။ဘာဘာအနေနဲ့ဆိုနှစ်စဉ်ပေါင်3,000ကျော်လောက်ထွက်ပါတယ်ထွက်နှုန်းတွေကောင်းပြီမဲ့ကျွန်တော်တို့စိုက်ပျိုးမွေးမြူတောင်းသူလေသမားတွေအနေနဲ့အသရင်အကျိုးများမရပဲနှစ်စဉ်အရှုံးနဲ့ရင်ဆိုင်နေရတယ်အခုကိုဗစ် -19 ဖြစ်လာတဲ့ချိန်ကျတော့ပို့ပြီးတော့ဒီအဆုံးတွေကိုအရှုံးတွေကိုပို့ပြီးတော့ရင်ဆိုင်လာတဲ့အနေဒါဖြစ်ပါတယ်တိနံဈေးနှုန်းဆိုလို့ရှိရင်ပုံမှန်ဆိုရင်ကျွန်တော်တို့ပုံမှန်စိုက်နေတဲ့စပါတင်းတရာကို၄သိန်းခွဲကနေ၅သိန်းလောက်ပဲရှိပါတယ်ဇာဘာဆိုရင်လည်း RSS 3လောက်အဆင့်ကိုပုံမှန်ဒါဘာတပောင်ဈေးနှုန်း3,400တပောင်ကျပ်400နဲ့900ကျားမှာပဲရှိပါအဲ့တော့ကျွန်တော်စိုက်ပျိုးမွေးမြူတောင်သူလယ်သမားတွေအတွက်အကျိုးအမြတ်ဘယ်လိုမှမရရှိနိုင်ပါဘူး
ညီညွတ်နိုင်မှုတွေအတွက်အခက်အခဲတွေရှိတယ်။အဘာဝဘေးရန်တွေဖြစ်စီတယ်။ဈေးကွက်မရှိဘူး။အယောင်းဝယ်မရှိဘူး။ဒီကွာပို့ဆောင်ရေးတွေကိုဗစ် -19 ကြောင့်အခက်အခဲတွေဖြစ်လာတယ်။ဒီအချိန်မှာကျွန်တော်တို့စိုက်ပျိုးမွေးမြူတောင်းလူလယ်မားတွေအတွက်ပို့ပို့ပြီးတော့အခက်အခဲဖြစ်လာတဲ့အနေအထားတွေပါ။ဒီတိုင်းပဲထားမယ်ဆိုရင်ကျွန်တော်တို့စိုက်ပျိုးမွေးမြူတောင်းလူလယ်မားတွေကျွန်တော်မွန်ပြည်နယ်အတွင်းမှာအဓိကထားပြီးစိုက်ပျိုးမွေးမြူလုပ်နေတဲ့တောင်းလူလယ်မားတွေရဲ့အနေထားပြန်ပြီးတော့နယ်လန်းထူစရာမရှိတော့ပါဘူး။နောက်တစ်ခုကဒီကြားထဲမှာသဘာဝဘေးရန်တွေဖြစ်တဲ့စိုက်ပျိုးရေးတွေအခက်အခဲတွေဖြစ်လာတဲ့ဓာရီအားလုံးကိုလည်းကျွန်တော်တို့လက်ရှိရင်ဆိုင်နေရတယ်နောက်လည်းရင်ဆိုင်နေရဦးမှာဖြစ်ပါတယ်။ကျွန်တော်အနေနဲ့အကြံပြုဆွေးနွေးလိုတာတော့ကျွန်တော်နိုင်ငံမှာ2023ခုနှစ်ထဲကတောင်သူလယ်သမားတွေနဲ့ပတ်သက်တဲ့တောင်သူသမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဆိုတဲ့ဥပဒေရှိပါတယ်။ဒီဥပဒေမှာပါတဲ့အချက်တွေကိုသက်ဆိုင်ရာဌာနအဖွဲ့အစည်းတွေနဲ့အပြည့်အဝအကောင့်တွေပေါ်ပေးနိုင်ခဲ့မယ်ဆိုရင်တောင်သူလယ်သမားတွေလက်ရှိရင်ဆိုင်နေရတဲ့အရင်းအီးခက်ခဲဈေးကွက်အခက်ခဲသီးနှံပေါက်ဈေးအခက်ခဲအဲ့ဒါတွေအကုန်လုံးကျော်လွှားနိုင်မလို့ကျွန်တော်အနေနဲ့ယူဆပြီးဒါလေးကိုဆွေးနွေးတင်ပြရတာဖြစ်ပါတယ်။ဒုတိယတစ်ချက်အနေနဲ့ဟိုကျွန်တော်တို့မွန်ပြည်နယ်အတွင်းမှာပြည်သူလူထုနှစ်ဆင်ရင်ဆိုင်နေရတဲ့စိုက်ပျိုးရေးတောက်သုံးရေးခက်ခဲပါကျွန်တော်မွန်ပြည်နယ်အစိုက်ပျိုးနယ်မှာတဘာဝမြေချောင်းအင်းရိုက်နေတဲ့တောက်သုံးရေးရရှိနိုင်တဲ့အနေအထားတွေအများကြီးရှိပါတယ်ဒါတွေကိုရေတို့မဟုတ်ပဲနဲ့ရေရှည်စီမံချက်တွေစနစ်တကျချပြီးတော့စိုက်ပျိုးရေးတောက်သုံးရေးတွေကိုရရှိနိုင်အောင်ဆောင်ရွက်သွားနိုင်မယ်ဆိုရင်ကျွန်တော်တို့မွန်ပြည်နယ်အတွင်းမှာရှိတဲ့ပြည်သူလူထုရောစိုက်ပျိုးပြိုးရေးတောင်သူလက်သမားတွေရောမွေးမြူရေးသမားတွေရောတောက်သုံးရင်နဲ့ပတ်သက်တဲ့အခက်အခဲတွေကိုအများကြီးဖြေရှင်းသွားနိုင်မယ်ဆိုတာကိုကျွန်တော်အနေနဲ့ဆွေးနွေးလို့ရင်းဖြစ်ပါတယ်။နောက်တစ်ခုစိုက်ပျိုးပြိုးရေးကိစ္စမှာကျွန်တော်နိုင်ငံမှာအလုပ်ကိုင်တွေကျွန်တော်ပြည်နယ်ပြည်မှာအလုပ်ကိုင်အခက်အခဲတွေရှိတာလည်းစိုက်ပျိုးပြိုးလုပ်ငန်းတွေမှာတွက်ချေမကြိုက်တော့ဘူးရင်းနှီးမြှုပ်နှံမှုအတွက်အခက်အခဲတွေဖြစ်လာတယ်။အဲ့တော့ဘာဖြစ်လာလဲဆိုတော့အိမ်နီးချင်းပြည်ပနိုင်ငံတွေမှာကျွန်တော်နိုင်ငံအလုပ်သမားတွေကျွန်တော်နိုင်ငံမှာပဲလုပ်တဲ့စိုက်ရေးပြူရေးမွေးမြူရေးလုပ်ငန်းတွေပဲပြည်ပနိုင်ငံတွေမှာတွားကြီးလုပ်နေရပါတယ်။တစ်ဖက်မှာပြည်ပနိုင်ငံမှာလုပ်တဲ့အလုပ်သမားတွေပြန်လာတဲ့အချိန်မှာကျွန်တော်ပြည်နယ်အတွင်းမှာရှိတဲ့တွက်ချေမကြိုက်လို့ပြည်ဝအသုံးမချနိုင်တဲ့စိုက်ပျိုးမြေတွေကိုသက်ဆိုင်ရာဥပဒေနဲ့ညီရင်းနှီးမြှုပ်နှံမှုစိုက်ပျိုးမြေတွေပြန်ပြီးအသုံးချနိုင်မှုလုပ်နိုင်ခဲ့မယ်ဆိုရင်ပြည်ပမှာတွားပြီးအလုပ်လုပ်ကင်နေရတဲ့ကျွန်တော်တို့ရဲ့အလုပ်သမားတွေကျွန်တော်ပြည်နယ်မှာရှိတဲ့ပြည်သူလူထုတွေအတွက်အလုတ်ကင်ခွင့်လန်းတွေအများကြီးပေါ်လာမှာဖြစ်ပါတယ်ဒီအချက်လေးကိုလည်းဆွေးနွေးချင်ပါတယ်ဒုတိယတစ်ချက်အနေနဲ့ COVID-19 ကာလနဲ့ကာလအတွင်းမှာအမိတ်ကြော်ညာစာတွေညွှန်ကြားချက်တွေအသိပညာပေးမှုတွေအများကြီးထုတ်ပြန်လာတာရှိပါတယ်အသိပညာပေးမှုအမိတ်ကြော်ညာစာတွေကိုထုတ်ပြန်တဲ့အချိန်မှာပြည်သူလူထုအနေနဲ့အခြေခံကြကြနားလည်နိုင်ဖို့လိုပါတယ်နားမလည်နိုင်တဲ့အနေအထားတွေဖြစ်လာခဲ့ရင်ကျွန်တော်တို့ကအမိတ်တွေညွှန်ကြားချက်တွေဖောက်ဖျက်လာမယ့်အနေအထားတွေကိုမီးရွယ်ပဲနဲ့ကြောက်သွားမှာဖြစ်ပါတယ်။လက်ခုဖြစ်နေတဲ့အနေအထားရဲ့ကျွန်တော်ပြည်နယ်အတွက်မှာပထမ COVID-19 ဖြစ်လာစကာလမှာတော့ရောဂါကူးစက်မှာကိုကြောက်ကြပါတယ်။ COVID-19 အချိန်လေးနည်းနည်းရလာတဲ့အချိန်မှာကျွန်တော်တို့ပြည်သူလူထုတွေကျွန်တော်ပြည်နယ်အတွက်မှာရှိတဲ့ပြည်သူလူထုတွေအဓိကအခြေခံစားဝတ်နေရေးအတွက်အခက်အခဲရှိတဲ့ပြည်သူလူထုဟာစားဝတ်နေရေးအတွက်စိတ်ပူလာကြပါတယ်။ဒါ COVID-19 ရဲ့ဒုတိယဖြစ်လာတဲ့စိတ်ပူမှုပါတတိယဖြစ်လာတဲ့စိတ်ပူမှုတော့ကျွန်တော်ပြည်နယ်အတွင်းမှာအမိန့်ညွှန်ကြားချက်တွေမလိုက်နာလို့အရေးယူတယ်ဆိုတဲ့ဖြစ်စဉ်တွေဖြစ်လာတဲ့အချိန်မှာကျွန်တော်တို့ပြည်သူလူထုဟာ COVID-19 ရဲ့အမိန့်ညွှန်ကြားချက်တွေကိုမရည်ရွယ်ပဲဖောက်ပြန်မိခဲ့ရင်အရေးယူခံရမှာတွေကြောက်လာတဲ့အနေအထားတွေဖြစ်ပါတယ်အဲ့တော့ COVID-19 ကာလမှာပထမကျွန်တော်ယောဂါကူးမှာကြောက်တယ်ဒုတိယအစာဝတ်နေရေးအဆင်ပြေမှာကြောက်တယ်တတိယအရေးယူခံမှာကြောက်တယ်ဒါကျွန်တော်မွန်ပြည်နယ်အတွင်းမှာရှိနေတဲ့ပြည်သူလူထုရဲ့အခြေအနေပါ။နောက်ပြည်သူလူထုတွေအကုန်လုံးဟာဥပဒေတွေစီကံနေအမိတ်တွေကိုလိုက်နာခြင်းကြပါတယ်။လိုက်နေလိုက်နာဖို့ကြိုးစားကြပါတယ်။အခြေအနေအကြောင်းမျိုးမျိုးနဲ့မလွဲတာမရှောင်တာလို့မတိနားမလည်လို့ဖောက်ဖျက်တာမျိုးဖြစ်ခဲ့ရင်လည်းဥပဒေရဥပဒေပဲဖြစ်တဲ့အတွက်အေးအေးယူခံမှာဖြစ်ပါတယ်။ဒါကြောင့်မို့ဒီအချက်ကိုကျွန်တော်ဆွေးနွေးရခြင်းအကြောင်းရင်းအမိတ်တွေညွှန်ကြားချက်တွေအသိပညာပေးမှုတွေကအခြေခံပြည်သူလူထုတွေကိုအမှန်တကယ်နားလည်သဘောပေါက်တဲ့အခြေအနေတွေဖြစ်အောင်လုပ်ပြီးနိုင်မှုလိုတဲ့ဆိုတာကိုကျွန်တော်ဆွေးနွေးလိုခြင်းဖြစ်ပါတယ်။ပြည်သူလူထုပြည်သူလူထုလို့ပြောတဲ့အချိန်မှာကျွန်တော်တို့အဖွဲ့အစည်းများစွာဌာနဆိုင်ရာများစွာအကူအညီတွေပေးကြပါတယ် COVID-19 ကာလမှာ။ဒါပေမဲ့ဒီအကူအညီတွေပေးတဲ့အချိန်မှာအမှန်တကယ်ထိရောက်မှုရှိမရှိအမှန်တကယ်အကျိုးကျေးဇူးရှိမရှိပြန်လည်စမ်းစစ်သုံးသပ်ပြီးတော့ကျွန်တော်တို့အားလုံးသတိပြုရမယ်။ပြည်သူတွေမှာပါဝင်တဲ့နိုင်ငံဝန်ထမ်းတွေကိုလည်းကျွန်တော်တို့မမေ့မမျှကူညီဖို့လိုပါတယ်။
နိုင်ငံဝန်ထမ်းတွေအကုန်လုံးမှာကိုဗစ်-19ကာလမှာကျန်းမာရေးဝန်ထမ်းတွေကြီးပဲမဟုတ်ဘဲနဲ့တခြားသောဌာနဆိုင်ရာနိုင်ငံဝန်ထမ်းအားလုံးကကိုဗစ်-19ကာလမှာရင်ဆိုင်နေရတဲ့အခက်အခဲတွေအများကြီးရှိပါတယ်ဒီအခက်အခဲတွေကိုတို့အန်လူပြီးကြော်လွားနေတာဖြစ်တဲ့အတွက်အခုကြီးပေးတဲ့ကိစ္စတွေမှာပြည်သူလူထုမှာပါဝင်တဲ့နိုင်ငံဝန်ထမ်းတွေကိုလည်းထည့်သွင်းစဉ်းစားဖို့လိုအပ်တယ်လို့ကျွန
ုအထူးလေးအနေနဲ့တင်ပြချင်ပါတယ်ပထမအနေနဲ့ကျွန်တော်ကြိုက်ထီယိုပါကျွန်တော်မွန်ပြည်နယ်အတွင်းမှာရှိတဲ့မွန်ပြည်နယ်အတွင်းဝင်ဝင်ချင်းရင်တွေ့ရတဲ့ကြိုက်ထီယိုဖရာမြမပြည်မှာဩကဘာမှာဩကြော်တဲ့အနေထားပါပုံမှန်ဆိုကြိုက်ထီယိုဖရာသတင်းပြုတ်လက်ပြရနေတော့ဖရာဘွယ်စတင်တဲ့ကဆုံလက်ပြမှာပိတ်တယ်ပုံမှန်ဆိုရင်ကြိုက်ထီယိုဖရာကိုလာတဲ့ဖရာဘူးဧည့်သည်ခီးသွွားဧည့်သည်ဟာနိုင်ငံရသားဧည့်သည်ဆိုနှစ်စဉ်5000ခန့်ရှိတယ်ဒီတွင်ဖရာဘူးကနှစ်စဉ်4သိန်းလောက်ရှိတယ်။ဒါတွေနဲ့ဆက်ဆက်ပြီးမိတီးပြီးတော့ပေါ်တေတွေ၊မော်တေတွေ၊တဲခုံငန်းတွေ၊ခီးသွွားလုပ်ငန်းတွေ၊အမှန်တရားပစ္စည်းရောင်းဆိုင်တွေ၊စားသောက်ဆိုင်တွေဆက်ဆက်တဲ့လုပ်ငန်းတွေအကုန်လုံးကဒီ COVID-19 ရောက်ဖရာဘူးကာလအတွင်းမှာ COVID-19 ရောက်ဒီပိတ်လိုက်ရတဲ့အချိန်မှာရင်ဆိုင်ရတဲ့အခက်အခဲတွေအများကြီးပါ။အရင်ကြီးကြီးမားတဲ့အရင်ကြီးတတ်နိုင်တဲ့ဟိုတယ်လုပ်ငန်းတွေ၊စားသောက်ဆိုင်လုပ်ငန်းတွေကလည်းသူ့နေသူဟာနဲ့အခက်အခဲတွေအများကြီးဖြစ်ကုန်ပါလေ။အဓိကအခြေခံကြတဲ့ဖရားကိုဖရားဘူးတွေကိုမှီပြီးတော့စီးပွားရှာနေရတဲ့လက်လုံးလက်စားဝါးစာရှာနေရတဲ့အခြေခံလူသားစားတွေရဲ့အနေထားတော့ပို့ပြီးတော့အဆိုးဆုံးဖြစ်ပါတယ်။ဒါတွေကကျွန်တော်ပြည်နယ်အတွင်းမှာရှိနေတဲ့ COVID-19 ကာလထဲမှာရင်ဆိုင်နေရတဲ့အခက်အခဲတွေကအနည်းငယ်ကိုမြင်သာထင်သာအောင်တင်ပြခြင်းဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်မွန်ပြည်နယ်အတွင်းမှာရှိတဲ့အဆုံဆုံးဖြစ်တဲ့ရေးမြုံနယ်ပါ။ကျွန်တော်မွန်ပြည်နယ်ဆယ်မြုံနယ်ကနိုင်ငံတော်ရဲ့မဟာတပ်အားလည်းအနေပြီးတော့လက်စစ်တပ်အားကိုရယူသုံးဆွဲနေကြတဲ့မြို့နယ်ကြီးပဲဖြစ်ပါတယ်။ထူးထူးခြားခြားပဲအစွန်ဆုံးဖြစ်တဲ့ရေးမြို့နယ်တစ်ခုကအခုချိန်ထိနိုင်ငံတော်ရဲ့မဟာတပ်အားလည်းကိုရယူသုံးဆွဲနိုင်ခြင်းမရှိပဲတဲ့ရေးမြို့နယ်ကပြည်သူတွေကပုဂ္ဂလိကဓာတ်အပြီးလုပ်ငန်းရလက်စစ်တပ်အားကိုဝယ်ယူသုံးဆွဲနေရပါတယ်။တာမန်ချိန်မှာစာဝတ်နေရေးအဆင်ပြေတဲ့ချိန်မှာအလုပ်ကိုင်းအဆင်ပြေတဲ့ချိန်မှာဒါတွေကမတိတာပေမဲ့အခုလို COVID-19 ဖြစ်လာတဲ့ချိန်မှာတယူနစ်ကို900နှုံးလောင်းနဲ့လျှက်စစ်တအားဝယ်ယူသုံးဆွဲနေတဲ့ရေမြို့နယ်ရဲ့ပြည်သူလူထုဟာနိုင်ငံတော်ရဲ့မဟာဒအားလည်းအနေသုံးဆွဲနေတဲ့အခြားမြို့နယ်တွေရဲ့ပြည်သူတွေဟာပြည်သူတွေရနေပြီးတော့နိုင်ငံတော်ရဲ့ဖြေလျှော့ပေးတဲ့လျှက်စစ်တအားသုံးဆွဲမှုပုံရစီခံစားမှုကိုမရရှိကြပါဘူး။ဒါတွေကလည်းကျွန်တော်ပြည်နယ်အတွင်းမှာရှိနေတဲ့ COVID-19 ကာလမှာဖြစ်ပေါ်လာတဲ့ထူးခြားတဲ့အခက်အခဲလေးအခြေအနေလေးကိုတင်ပြတာဖြစ်ပါတယ်။အဲ့တော့ဘာပဲပြောပြောဆယ်မြို့နယ်မှာကျန်တဲ့ကိုမျိုးနေရနိုင်ငံတော်ရဲ့ပင်အပင်မတအားလိုင်းရဆေးစစ်တအားကိုသုံးဆွဲခွင့်ရပြီးတော့ဘာလောက်မှအလှမ်းမကွာတဲ့အကွာဝေးဘလောက်မှမရှိတဲ့ရေမျိုးနေရပြည်သူတွေကတော့ပုဂ္ဂလိကလျှက်စစ်တအားကိုဝယ်ယူသုံးဆွဲနေရပြီးတော့ရှင်းမြင့်တဲ့ဈေးနှုန်းတွေဒီလိုကာလမှာနိုင်ငံတော်ကနေပြီးတော့ဖြေလျှော့ပေးတဲ့အခွင့်အရေးတွေဘာမှမရတာဖြစ်တဲ့ဒါလည်းကျွန်တော်ပြည်နယ်ပြည်မှာကိုဗစ်ကြောင့်ဖြစ်လာတဲ့အခက်အခဲတွေတရားထူးခြားတာလေးတစ်ခုကိုတင်ပြတာဖြစ်ပါတယ်။ဥက္ကဋ္ဌခင်ဗျာကျွန်တော်တို့ပြည်ထောင်စုကောင်းကျိုးဆောင်ပါတီအနေနဲ့ COVID-19 ကာလမှာသက်ဆိုင်ရာဌာနအဖွဲ့အစည်းအားလုံးနဲ့ပံပံကန်ကန်ပူးပေါင်းဆောင်ရွက်มาဖြစ်ပါတယ် COVID-19 ကကျွန်တော်တို့ပြည်သူအားလုံးအတွက်အာမန်တင်ပြီးရင်ဆိုင်ရမယ့်ရောဂါတစ်ခုပါအခက်အခဲတစ်ခုပါပြည်သူအားလုံးဌာနဆိုင်ရာအားလုံးအဖွဲ့အစည်းအားလုံးတိတိကျကျမှန်မှန်ကန်ကန်နဲ့တာဝန်ကျေမှုတာဝန်ယူမှုတာဝန်ခံမှုတွေနဲ့ပူးပေါင်းဆောင်ရွက်တဲ့အချိန်မှာကျွန်တော်တို့ပြည်ထောင်စုကောင်းကျိုးဆောင်ပါတီအနေနဲ့လဲကျွန်တော်တို့ပါတီရဲ့မူဝါဒတိုင်းပြည်သူလူထုရဲ့ကောင်းကျိုးအတွက်ပူးပေါင်းဆောင်ရွက်အောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ပြည်ထောင်စုကောင်းကျိုးဆောင်ပါတီဝင်အားလုံး COVID-19 ကိုရင်ဆိုင်ကျော်ပြတ်နိုင်မှာဖြစ်တဲ့အကြောင်းဆွေးနွေးရင်းနဲ့ဤကုံချုပ်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဒေါက်တာဆိုမောဒီနေ့ဆွေးနွေးသွားတဲ့နေရာမှာကျွန်တော်တို့တောင်ဒေသမမြတ်နဲ့ပတ်သက်ပြီးတော့တကယ်ထိတိအောင်ဖြည့်ချင်းဆောင်ပြီးမယ်ဆိုရင်2013ခုနှစ်ကကြတ်ထန်းခဲ့တဲ့တောင်ဒေသမအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ဥပဒေကိုတိတိကျဆောင်ပြီးမယ်ဆိုရင်အခက်အခဲများကျော်နေပြီးတော့ဒီရဲ့ဘုံမူတိုးတက်လာနိုင်မယ်ဆိုတဲ့အကြောင်းကိုကြားသိလိုက်ရပါတယ်အဲ့ဒီနည်းလိုပဲအထူးရေလုံသမားများရဲ့အကြောင်းအပြင်ကျွန်တော်တို့ဝန်ထမ်းများကိုကိုရင်းစာနာစိတ်ထားပြီးတော့
စဉ်းစားဆောင်ရွက်ပြီးဘူးစဉ်းစားဆောင်ရွက်ပြီးဘူးဒီလိုစဉ်းစားဆောင်ရွက်ပြီးဘူးဆွေးနွေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်အဲ့ဒါအပြင်ဟုတ်အဝေးမှာရှိတဲ့ရေးမျိုးမှာလိုအပ်နေတဲ့လျှက်စစ်မီးကိစ္စများကိုလည်းဆွေးနွေးပေးသွားတဲ့အတွက်ကျေးဇူးတင်ပါတယ်အထူးသဖြင့်တော့ဘောတုဆွေးနွေးတဲ့နေရာမှာထူးခြားတာကတော့တကယ်တမန်ဝင်ဖရာတကူကြီးဖရာကဘာတိဖရာကြီးဖြစ်တဲ့ကျွန်တော်တို့ကြိုက်သီးဦးဇေဒီနဲ့ပတ်သက်ပြီးတော့အကျိုးတရားမှုများဖြစ်ပေါ်နေတဲ့အခြေအနေကိုကွန်းကွန်းကွက်ကွက်ပေါ်ပြဆွေးနွေးသွားတာပဲကြားသိတာပဲကျွန်တော်တို့ဘုသူတရပါလေကျွန်တော်တို့တော့ပါလဲဆိုတော့နှစ်စဉ်ဒီဖရာကြီးကိုနိုင်ညာသား9000လောက်လာတယ်ကျွန်တော်နိုင်ငံကပြည်တွင်းက4သိန်းကျော်ကျော်လာတယ်စုပေါင်း5သိန်းလောက်လာတယ်ဆိုတဲ့နေရာမှာအဲ့ဒါညက်ဆက်ဆက်ပြီးတော့ဒေဝပုဆောင်ကိစ္စအကြောင်းပဲကိစ္စအခြားကိစ္စပြီးမှာဝင်ငွေများညှော်နေသွားတဲ့အတွက်လဲတိတမှာရှိရဲ့ပြည်သူတွေအတွက်နားစွာထိခိုက်ဆုံးရှုံးခဲ့တယ်ဆိုတဲ့အကြောင်းလဲပေါ်တော့ဆွေးနွေးတာတွေ့ရပါတယ်ယူများကူစားအဲ့ဒီညီတွေနောက်ဆုံးဆွေးနွေးချက်ကတော့ကျွန်တော်တို့တော်တော်ကိုသတိပြုရမယ်သဘောရှိတာပေါ့ဒါပါလဲဆိုတော့အဲကိုဗစ်အန္တရာယ်ပေါ်လာတဲ့အခါမှာဒီအန္တရာယ်ကူးပြီးတော့အတီမာလဲကြောက်ရအဲ့ဒီချိန်မှာပဲထမင်းနှမ်းမှစားဖို့အတွက်ဥပန်ရအဲဒီနောက်ပိုင်းကြတဲ့အခါကျတော့ဘဝဝန်းစားအတွက်မလွဲသာမရှောင်သာလို့ထွက်ရှာပူရင်းနဲ့ခုရင်းနဲ့ညီစွန်းအရေးဥခံမှာလဲကြောက်ရကြောက်ရမှုက3ခုလာ3ဖြစ်လာအတိရဘူဆိုတာအဲ့3ပေါင်းလိုက်တဲ့အခါမှာလူရဘဝရှင်သန်ရေးအတွက်အင်တန်းမှာအစိုးရပူပါမှုကြီးဖြစ်လာကြတယ်ဘဝရှင်သန်ရေးဆိုတာကအလုတ်ပါအလုတ်မရှိရင်ဝင်ငွေမရှိဘူးအလုတ်မရှိဘူးဆိုရင်ထမင်းစားဖို့မရှိဘူးအဒီနေ့နိုင်ငံတော်အစိုးရကပြည်သူများရဲ့ငွေနဲ့ပြည်သူများကိုထောက်ပံ့ကြတာရှိပါတယ်။တစ်ချိန်ထောက်ပံ့ပြီးပါပြီ။နောက်ချိန်လည်းထောက်ပံ့မယ်လို့ပြောပါတယ်။အဒီဟာရီယာပြည်သူငွေတွေပါ။ဒါပေမဲ့ပြည်သူအားလုံးကိုတော့လည်းကောင်းအချိန်ကြာကြာကိုတော့လည်းကောင်းသူတို့ထောက်ပံ့ပေးနိုင်မှာမဟုတ်ပါဘူး။တကယ်တမ်းကျတော့ကိုဝင်းစာကိုဝေးရှာ။ကိုဝင်းစာကိုရှာမယ်ဆိုကိုလို့ကိုလုံးကြရတယ်။ဒါမှလို့အလုတ်ကံရရှိသူတို့ရဲ့စီးပွားရေးတွေပြန်လဲရရှိအောင်ဒီတဲ့တိုးတက်အောင်ဆောင်ရွက်တဲ့နေရာမှာကျွန်တော်တို့ရဲ့ဒီလိုစကားဝိုင်းလေးကအဲဒီလိုစဉ်းစားဆောင်ရွက်မဲ့ပုဂ္ဂိုလ်များအတွေ့အထောက်ပြုမယ်ဆိုရင်ကျွန်တော်တို့ပြုလုပ်တဲ့စကားဝိုင်းလေးရဲ့ရွယ်ချက်အပြည့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ညီကုန်းချုပ်ပြောချင်တာတော့အဲကျွန်တော်ရဲ့ဒီ Facebook မှာပြင်ပြခဲ့ရတာရှိပါတယ်အဲ့အလိုဒီဘောအခြေခံမိဆွေးနွေးတာပါဒါပါလဲဆိုရင်အာမန်တင်ထားဆိုတဲ့ခါမျိုးပတ်သက်ပြီးတော့အဲ့ဒီမှာကျွန်တော်ရေးသားတင်ပြထားတာကကျမ်းမာရေးဝန်ကြီးဌာနအပါဝင်အစိုးရနဲ့သက်ဆိုင်ဌာနအဖွဲ့အစည်းများကထုတ်ပြန်လှုပ်ဆောင်မှုတွေကျမ်းမာရေးဝန်ကြီးဌာနအပါဝင်အစိုးရနဲ့ပြည်သူအများကြီးပါဝင်ကူညီလှူဒါန်းလှုပ်ဆောင်မှုတွေကြောင့်ကျွန်တော်တို့ကိုဗစ် -19 ကိုကျော်လွှားအနိုင်မှာတည်ကြတယ်။မြေကြီးလက်ခတ်ရွေးကြအောင်တည်ကြတဲ့နိုင်မှာကျွန်တော်လူသားတွေဒါပေမဲ့ကိုဗစ်ဒဏ်ကြောင့်ထိခိုက်ခဲ့တဲ့ဂျမားကြီးလူမှုရေးအလုပ်ကိုင်းတဲ့စီးပွားရေးပြန်လည်ထူထောင်ဖို့ကိစ္စကတော့ဒီချိန်ကစာပြီးလက်တွေ့ကြတဲ့အစီအမံကောင်းတွေဖြင့်ဆောင်ဖို့လိုတယ်ဆောင်တဲ့အခါမှာတတိတတ္တိဇွဲစိတ်ဓာတ်တို့ခိုင်ခိုင်မြဲမြဲထားရှိလှုပ်ဆောင်နိုင်ပါမှာကျွန်တော်တို့ရဲ့ဘဝကျွန်တော်တို့နိုင်ငံရဲ့အနာဂတ်နှပ်ပမှာဖြစ်ပါတယ်အဒီတွေကျွန်တော်တို့ပြည်သူများကဒီတိဒီခောင်းခြင်းနဲ့ဆောင်ဖို့လိုပါတယ်တောင်းရှိတဲ့လူများလည်းဒီတိုင်းပဲဖြစ်ပါတယ်အဒီနေရာမှာပြည်သူများတွေကပြည်သူများဖြစ်ကြတဲ့ပြည်ထောင်စုကောင်းကျိုးဆောင်ပါတီဝင်ပြည်သူများအနေနဲ့လည်း
ပြည်သူများနဲ့အတူလက်တွဲပြီးတော့ကျွန်တော်တို့နိုင်ငံရဲ့အနာဂတ်လှပဖို့ကျွန်တော်တို့ပြည်သူများရဲ့ဘဝတိုးတက်ကောင်းမွန်ဖို့အတွက်တက်နိုင်တဲ့ဘက်ကပါဝင်ဆောင်ပေးကြပါလို့တိုက်တွန်းနေကျွန်တော်ရဲ့ဆွေးနွေးမှုဒီမှာဒီကုန်းချုပ်ပါတယ်ပြည်သူပေါင်းကိုစိတ်နှစ်ပါးချမ်းသာရွှင်လန်းပြီးကောင်းကျိုးလိုအပ်ဆန္ဒများပြပကြပါစေကောင်းကျိုးလိုအပ်ဆန္ဒများကိုလည်းပေါ်ဆောင်ပေးနိုင်တဲ့သူများဖြစ်ကြပါစေအခုလိုပါဝင်ဆွေးနွေးပေးကြတဲ့ပြည်ထောင်စုကောင်းကျိုးဆောင်ပါတီဝင်မိသားစုများကိုလည်းကျေးဇူးတင်ပါတယ်ကိုယ်စိတ်နှစ်ပါးချမ်းသာကြပါစေ